သူတို့တွေကလည်းဒီတော့ကနေကခွဲတာဒီပြိတ္တတွေကမခွဲဘူးဒါပေမဲ့တခါလေးကျကိုယ့်လောကသားအချင်းချင်းခွဲတာမျိုးရှိရယ်ပေါ့နော်အဲ့လိုမျိုးရှိတော့ကြာဒီကိုယ့်လောကသားတွေကပဲခွဲနေတာဆိုတော့တခါလေးကျလည်းစိတ်မကောင်းဖြစ်တာပေါ့အနုပညာအနုပညာပဲလေကောင်းမလို့တော့ item လောက်ရတာမျိုးလည်းမရှိဘူးမျိုးကောင်းမလို့မျိုး item လောက်ရတာလည်းမရှိဘူးငါကတော့မျိုးကောင်းမလို့ကိုလုံးလိုက်တယ်တော့ကောင်းမလို့မလုပ်ဘူးလို့လုပ်လို့လည်းမရဘူးလေအနုပညာတော့အနုပညာပါပဲဟဲ့ဟုတ်တယ်အဲ့ချော်လေကိုကိုနေလူနိုင်ကားထဲမှာတီးတဲ့သူရှိတယ်လို့ Man U fan ဆိုပြီးတီးကြတာလည်းများတယ်ပါနေရတယ်အဲ့တော့ရှိရရှုံချုံနိုင်နိုင်မန်ယူပဲအပိကြရတယ်အဲကိုမင်းကြီးနဲ့ကတော့အရင်ကလည်းစုံမှုတယ်ပေါ့ကိုစစ်နိုင်စရိုက်တဲ့ကကိုစစ်နိုင်စရိုက်တဲ့အချိန်ကိုကလည်းစပြီးတော့မှအဲမင်းမီလုပ်တဲ့အချိန်သူကလည်းမင်းသားခေါင်းဆောင်ရိုက်တဲ့အချိန်ဆိုအဲ့မှာစုံမှုတယ်အကုန်လုံးတော့တော်တော်များများစုံတယ်ကားကို10ကားလောက်ရှိဒါပေမဲ့ဒီကြားထဲမှာမတွေ့ပြတာ6မိနစ်လောက်ကိုရှိသွားပြီနောက်နေ့6မိနစ်နှစ်ကိုတော်တော်ကြာသွားပြီဒါပေမဲ့အခုဒီကားမှာပြန်ပြီးတော့အကိုကဖုန်းဆက်လာပါတော့နော်တမီးရဒီလိုလေးရိုက်ဆက်ရှိရဲအဲဒီကာရိုက်တာလေးဒီလိုလေးတော့တမီးအတွက်အကိုဟွာဖြစ်ထားတယ်ဆိုပြီးတော့မှဇလန်လေးဖတ်ကြည့်တော့လည်းအစင်ပြာနဲ့ရိုက်ဖြစ်တာပေါ့ဟုတ်တယ်အဲ့အောင်မြတ်သာဒရယ်လုံးရိုက်တာမစုံပြစ်ဘူးအကိုနဲ့ရလေလေဖုန်းဆက်တယ်လည်းမရှိဘူးလိုင်းမမှာတော့တွေ့တယ်ဒါပေမဲ့မစုံပြစ်ကြဘူးကိုကလည်းကိုကကိုတပြင်းမှတ်မှာရိုက်အကိုတို့ကလည်းအကိုတို့ဟာကိုရိုက်ဆိုကိုစနိုင်နဲ့လည်းမဆုံးတာအဲ့နောက်ပိုင်းတက်ကပဲအခုကျမှလာပြန်ဆုံရတာအဟွာပေါ့အခုနောက်ပိုင်းမှာじゃမူးရိုက်နေရကြအရင်တော့ကွက်နေကားရိုက်တာများရယ်ပေါ့နော်ဒါပေမဲ့ဒီနောက်ပိုင်းမှာတော့မူးစီးရဲရကြတော့နေကားတွေတိတ်မဟုတ်တော့ပဲနဲ့ဒီလိုမျိုးပေါ့ကားတွေတော့နောက်တစ်ခါကားကြီးတွေဆိုလဲဒီလိုနေကားမဟုတ်တော့လေဒီကားကပထမဆုံးကိုနေကားရိုက်ခဲ့တဲ့ဟာလေးကိုပြန်ပြီးတော့မှလေလွမ်းနဲ့အမနိုင်ပြောရင်တော့အဲ့လိုရိုက်ရတာပို့ပြောတယ်အဲ့လိုကိုကနေဇလန်းလေးတွေအဲ့လိုရာဇလန်းလေးဆိုပို့ပြောရိုက်ရတာဒါပထမဆုံးနောက်တစ်ခေါက်ပြန်ပြီးရိုက်ရမှာဆိုတော့အဲ့ဒါနဲ့လက်ခံပြစ်သွားတာပြီးတော့ဇလေးကိုလည်းကြိုက်တယ်ကိုမင်းကြီးဆိုတော့ကလည်းယုံကြည်ရဲအားကြောင့်လည်းရိုက်ဖြစ်တာပါအဆောင်ကဘူကကျတော့2010လောက်တကလူညာလောကကိုဝင်တာဒါပေမဲ့ကိုကဖိုတိုရှူကွာပေါ့ဖိုတိုရှူတွေလောက်ပဲတပုံရိုက်မော်ဒယ်လောက်ပဲလုပ်ဖြစ်တယ်ပြီးတော့လောတက်နေတယ်ဆိုကြလဲအဲ့တော့အကြောင်းကလည်းတစ်ဖက်နဲ့ဆိုလောကလည်းလေးနှစ်တက်ရတယ်တက်ပြီးတော့မှအဲ့ရှင်းနေပွဲကိုယူပြီးတော့ကျမဘွဲရပြီးတော့မှတောက်လျှောက်ဒီဘက်ကိုခြေစုံပြုတ်ဝင်သလိုဖြစ်သွားတာပေါ့နော်အဲ့ချိန်မှမှကိုနေထွန်းနိုင်တို့ကဒီမန်လေးမှာတပုံလိုက်တစ်ခုကိုလာပြီးတော့မှတို့တရုပ်ဆောင်ရွေးတယ်ရွေးတော့ကျတော့ကိုတက်ပုံလေးမြင်ပြီးတော့ချိတ်ပြီးတော့မှအဲ့မှာတော့မင်းသမီးတငယ်ချင်းတို့ပါအဲ့လိုလေးကနေစပြီးရိုက်ဖြစ်ရနေပြီးတော့မှရိုက်ဖြစ်သွားတာပေါ့အကိုနဲ့အဲ့ဒီကစဆုံးဖြစ်တာပေါ့နောက်ပိုင်းကျအကိုနဲ့စကားရည်လည်းတော်တော်များတယ်ဇလန်းတွဲတွေရောရိုက်ဖြစ်ပါတယ်အဲ့လိုခွဲတာကလည်းသူကလေပရိသတ်တွေကတော့မခွဲဘူးပေါ့နော်ပရိသတ်တွေကလည်းကနဟာမူတို့အားပေးတဲ့ပရိသတ်ကြတော့လည်းနေပရိသတ်တွေကအဓိက main လူတွေဖြစ်နေကြတော့နေကကြတကယ်အစ်စ်မန်အားပေးကြတယ်ကိုယ်တွေသွားပြီဆိုရင်သူတို့ကအရန်ချစ်ကြနေအရန်လေးရိုးသားကြတယ်အဲ့ဘက်တွေကကြလေအစ်စ်မန်ကတော့သူတို့ကအားပေးတယ်သူတို့တွေကလည်းဒီလိုတောကားနေကခွဲတာဒီပြိတ္တတွေကမခွဲဘူးဒါပေမဲ့တခါလေးကျကို့လောကသားအချင်းချင်းခွဲတာမျိုးရှိရယ်ပေါ့နော်အဲ့လိုမျိုးရှိတော့ကြဒီကို့လောကသားတွေကပဲခွဲနေတာဆိုတော့တခါလေးကျလည်းစိတ်မကောင်းဖြစ်တာပေါ့အနုပညာအနုပညာပဲလေအဲတောကားမလို့တော item လောက်ရတာမျိုးလည်းမရှိဘူးမျိုးကားမလို့မျိုး item လောက်ရတာလည်းမရှိဘူးငါကတော့မျိုးကားမလို့ပို့လုပ်လိုက်တယ်တောကားမလို့မလုပ်ဘူးလို့လုပ်လို့လည်းမညာဘူးလေအနုပညာတော့အနုပညာပါပဲခွဲနေတာကတခါလေးကျတော့ဒီကို့လောကတွေကလူတချို့တွေကခွဲကြတာပေါ့နော်အဲ့တော့တခါလေးတော့စိတ်မကောင်းဖြစ်တာပေါ့ဒါမှလည်းကိုယ်ဆိုင်အားမငယ်ပါဘူးကိုကအပိတဲ့ပြိတ္တတွေရှိရတဲ့ပြောပါတယ်အဲ့လိုကတော့ကိုကတော့သူတို့ဆိုင်နဲ့သူတို့ဆိုတော့လေကိုကတော့မပြောပါဘူးဒါကတော့သူတို့ခံယူချက်နဲ့သူတို့ပေါ့နော်ကိုတွေကလည်းကိုတွေခံယူချက်နဲ့ကိုတွေဆိုတော့ဒီခါလေးသူတို့အဲ့လိုခွဲလိုက်ကိုစိတ်ထဲမှာစိတ်မကောင်းဖြစ်တာပေါ့နော်ဒါမှမဟုတ်အော်ထားလိုက်ပါကြာမသိကြအောင်ပဲစောင်းနေလိုက်ပါတယ်အဲ့လိုမျိုးလေကြုံရပါတယ်ခဏခဏပဲအကိုနဲ့အဲ့လိုမျိုးအကိုနဲ့စရိုက်ပြီးဆိုတော့ကအကိုကရေနံချောင်းမှာရိုက်တာများတယ်ရေနံချောင်းမှာရိုက်ပြီးဆိုတော့မူရတဲ့ညနေပိုင်းရှူတင်ပြီးတဲ့အချိန်ဆိုရင်အကိုရဲ့ဒီကိုမိုးဆက်တော့ပါတော့ training ပေးတယ်ပေါ့နော်တကယ်အဲ့လိုတိုက်ကွန်းလို့နောက်တစ်ခါ credit အဲ့လိုတွေတက်ရတယ်ပြီးတော့ပထမဟိုဟာပေါ့ကံမောစာထားသမားဆိုဓာကားမှာဆိုတကယ်ဓာအတိုင်းနေတကယ်ချရတဲ့ဟာမျိုးကြီးကြတော့ကိုရီးယားလည်းပုံစံတိမာရမှာလေအဲ့လိုမျိုးဆိုအကိုကဒီလိုကားရိုက်ဆက်ရှိရညီမလေးအဲ့တော့နင်လိုအပ်တာတွေလို့ဆိုမန်လေးမှာဆိုရင်ဘတ်ထူးမှာမြမတိုင်သွားတက်ရတယ်ဘာလို့လဲဆို position နေမှန်အောင်လို့ပေါ့နော်မတက်ရင်ကြတော့လေပုံမှန်ကြရင်လုံရင်တလွဲတွေဖြစ်မှာဆိုတော့လေအဲ့ဒီကမြမတိုင်ပုံစံတွေပါလေယူပြီးတော့မှဓာကားရိုက်ဖို့လေအဲ့လိုတွေပြင်ဆင်ရတယ်ခါလေးကြကိုကိုသူတို့ဟိုပြိတ္တတချို့ကမြင်ပြီဆိုအဲ့လိုမျိုးလေတိုင်းကားတွေမြင်တာများ fighting အဲ့လိုမျိုးတွေမြင်တာများတခါလေးအချစ်ကားတွေဘာလို့မြင်သူတို့တွေညလုံးထဲမှာတမျိုးဖြစ်နေကြတာပေါ့အာကစားကတော့ဝါသနာပါတော့ငငယ်တဲ့ကအဲ့လိုမျိုးဘောလုံးပွဲပါညာတော့ဝါသနာပါတယ်ဒါပေမဲ့အဲ့လေးတန်းလောက်မှာဘောလုံးကန်ရင်လည်း6လောက်ကဒူးအရွတ်กว่าအခုချိန်ထိပဲအဲ့လိုစောင်းနေလို့ဘာလို့မန်းလေးမှာဆိုအေးပြီဆိုဒူးတွေကပြန်ကြိုက်တာမျိုးရှိရဲ့အဲ့နောက်ပိုင်းမှာကျတော့ဘောလုံးလည်းမကန်ပြတ်တော့ဘူးဒါပေမဲ့ဘောလုံးပွဲတွေကတော့ချိန်ပြစ်ပါတယ်အိမ်မှာအရင်တော့လည်းဖေနဲ့ကြည့်တယ်မောင်လေးတွေကလည်းကြည့်တော့အဲ့လိုဘောလုံးတို့ပါတော့ဝါသနာပါတယ်ပါတယ်ဒါပေမဲ့ဟိုကံပြီဆိုတော့အဲ့လေးတန်းလောက်တကဖြစ်ထားတဲ့ဒူးကအခုချိန်ထိနာတော့မယ်
။ဒါမဲ့ရုပ်ရှင်အဲတော့အစည်းအုံးပွဲတွေလေအဲနေပြီးတော့မှသွားကန်တဲ့ထဲမှာအဲ့လိုမျိုးတွေပါတယ်။ခဏပေါ့နော်။အဲခဏကိုယ်ကြီးကန်လာမျိုးရရှိတယ်။ဒါမဲ့ဟိုအများကြီးတော့မပြေးနိုင်ဘူး။ဒူကအခုချိန်ထိလေသူများနဲ့မတူဘူး။ငငယ်ကဖြစ်တဲ့ဓာတ်ကဒီချိန်ထိပုံမှန်ပြန်မဖြစ်တော့ဘူး။အဲ့ဒါလေးရောရှိရောအဲ့တော့ကြောက်သွားအဲ့ဟုတ်တယ်အဲ့ချောလဲကိုကိုနေလူနိုင်ကားထဲမှာတီးတဲ့သူရှိတယ်လို့မန်ယူဖန်ဆိုပြီးတီးကြတာလည်းများတယ်အဲ့အဲ့လိုပြောရမှာပေါ့နော်မန်ယူဖန်အားပြည့်တဲ့သူတော်တော်များများသူများရဲ့စကြအနိုင်ယူတဲ့ဖူးပေါ့နော်ပြီးတော့လဲစိုက်မဲ့မဲ့အားပေးကြရယ်ပေါ့အမှန်တော့ဟာပေါ့ဖေဖေကမန်ယူဖန်ဖေဖေတို့ငငယ်တုန်းကကြတော့မူရီရဲ့ရှစ်ပေစလောင်းလိုဘာလို့ရှိမှကြည့်လို့ရတာလေအဖေဆိုင်မျိုးတွေလာပဲကိုရီအိမ်ကလည်းအဲ့လိုအရန်ချမ်းသာတဲ့တည်းမပါအဲ့လိုစလောင်းတွေပါလဲမတက်နိုင်ဘူးတန်းနိုင်တော့ကြတော့ဖေဖေနဲ့အတူဘလုံးဝဲလိုက်ချည်ရယ်ဖေဖေတို့ကတော့တစ်ဖေးဆိုင်မှာအာပေကိုရီးယားတော့အမုံဆိုင်နဲ့အာပေပေါ့နော်အဲ့ဒါနဲ့ဖေဖေကြည်ရင်ကြည်ရင်နဲ့ကိုကလည်းအဲ့လို9တန်း10တန်းအရွယ်ဆိုတော့နည်းနည်းနားလေတဲ့အရွယ်မှာကြတော့ဖေဖေနဲ့ကြည်ရနေမန်ယူစပြီးအာပေဖြစ်တာပေါ့ပြီးတော့လဲကိုတိုင်ကလည်းသူ့ရဲ့တရေနီစိတ်တက်ကိုစိုက်လို့ပေါ့ဒါပေမဲ့ခုနောက်ပိုင်းမှာတော့တည့်ရတိုင်းမန်ယူကတော့အချင်းနဲ့တိတ်မကောင်းအရင်တော့ရွန်နီကြိုက်တာပေါ့ဖေဖေတို့ခစ်တဲကဒီရွန်နီကကြတော့အခုချိန်ဒီကဒီမန်ယူဖန်တော်တော်များများရဲ့idol လို့လည်းပြောလို့ရတယ်ကိုရီလည်းကြိုက်တယ်ဒိုလေးလည်းကြိုက်ပါတယ်အခုကစားသမားတွေလည်းကြိုက်တယ်ဒါပေမဲ့ဒီဘက်ခစ်ကစားသမားတွေကကြာအရင်တော့ခစ်ကိုဘလို့မှမမိနိုင်ဘူးအခုဆိုလည်းတစ်ပြေးနဲ့နံပါတ်၈နေရာဆိုတော့နောက်ပိုင်းနောက်ထပ်လာမယ့်ပွဲတွေမှာရှုံးမယ်ဆိုရင်တန်းဆင်းမှုများတယ်အချင်းနဲ့တိတ်မကောင်းအခုတော့ပိုင်ရှင်တက်ပြောင်းမယ်ဆိုတော့တင်းနေလည်းထွက်နေရပေါ့နော်အဲ့တော့ညှော်လင်းရတာပဲတန်ဟက်တော့လည်းညှော်လင်းထားတာပဲညှော်လင်းချက်ကမပြည့်သေးဘူးအခုတော့နောက်လာတဲ့ပိုင်ရှင်တက်ကဘလို့လုံးမလဲတော့မသိဘူးပေါ့အဲ့လိုတော့မဟုတ်ကိုယ်လည်းရှုံးလည်းအားပေးတာပဲအဲဘလို့ပဲဖြစ်သွားရောကိုအတင်းရှုံးတယ်ကိုပဲဆဲကျင်တာသူများဆိုင်လုံးဝမကြိုက်ဘူးအဲ့ကိုအတင်းအားပေးဆိုလို့မန်ယူဖန်တွေဆဲကြတယ်ဘာဖြစ်လဲအတင်းတုံးကြတယ်ဒါပေမဲ့သူများအတင်းတွေလာပြောပြီဆိုရင်မခံနိုင်ကြဘူးကိုကဘလို့နိုင်မလဲဆိုပြောကြတယ်သမိုင်းဆောင်တွေပြန်လန်တယ်ဘလို့ဖလားတွေရခဲ့အဲ့လိုမျိုးမန်ယူဖန်တွေရတယ်အဲ့တော့ရှိရရှုံးရှုံးနိုင်နိုင်မန်ယူပဲအားပေးကြတယ်ရှိရတငယ်ချင်းတွေနဲ့ရှိရတငယ်ချင်းတွေကအဲ့လိုလစ်ပါဘူးဖန်တွေရှိရမန်စီးတီးဖန်တွေရှိရနောက်တစ်ခါအာကြီးဖန်တွေရှိရအဲ့လိုမျိုးပြောလဲကိုတို့လာကြောင်တဲ့ထဲမှာအဲ့လိုအာကြီးဖန်တို့အဲ့လိုလစ်ပါအောင်ဖန်တို့လည်းပါတယ်ပါတယ်သူတို့တခါလေးအရန်ဆာအဲ့တန်နေမခံနိုင်ခါလေး unfriend လောက်ပြစ်တာမျိုးပြစ်တငယ်ချင်းအရင်ခောက်ပေါက်ကြီးဆိုရှိရသူလည်းပါအောင်ဖန်သူတို့အဲ့နိုင်မီဆိုရင်လေတခါလေးဘလော့ရတဲ့အထိကိုစိတ်တူတာအဲ့လောက်ထိကိုလာဆရတဲ့သူတွေရှိရဒါမှလည်းမှတ်မှတ်ဦးသူကလည်းပြန်ပြီးဘလော့ဖြီးတယ်ပြင်သူကပြန်လာအပ်တယ်ပြန်ဆရတယ်အဲ့လိုနဲ့ပဲတန်မြာလဲနေကြအဲ့လိုလဲဒါတော့တွေ့လာရင်တော့မပြောတတ်ဘူးပေါ့နော်ဒါမှကို့ကိုလာကြိုက်တဲ့ထဲမှာ man fan ဆိုတာတည်းတပြည့်အသင်းဖန်တွေများတယ်သားထဲမှာကြတော့မူကသစင်ခိုင်ဆိုရဲကမာလေးနေရာတယုတ်ဆောင်ထားပါဘောနော်အဲမရွှေပိုးနဲ့အရင်ဘွားညီမရေပေါ့ဒီဘွားမှာတနေရာစီမှာဝင်စားတဲ့ပုံစံမျိုးလေးပဲခမီးရဆန်ဆန်ကားလေးပါပဲပြိတ္တတွေထူးခြားတဲ့ရတလေးတစ်မျိုးခံစားရမှာပါ